အားလုံးပဲမင်္ဂလာပါ My Gadget Review Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ကနေပြီးတော့ဒီကားဆရာကြီးတွေကားပိုင်ရှင်တွေတော့ပေါ့နော်မဖြစ်မနေတက်ဆင်တင်တဲ့အရေးသွေးရောအာမခံချက်ပါစိတ်ချရတဲ့စံပြီးမိုင်ကားကင်မရာတွေက Dash Cam Lite ကိုကျွန်တော်ဒီနေ့ review လေးလုပ်ပေးသွားမယ်ဒီကင်မရာမှာဆိုရင်ဘာတွေပို့ပြီးတော့ထူးခြားသွားမလဲဘာတွေပို့ပြီးတော့ကောင်းလာမလဲဆိုတော့ကျွန်တော်ပြောပြပေးမှာဖြစ်တဲ့အတွက်ဗီဒီယိုလေးကိုအဆုံးထိကြည့်လိုက်ရအောင်ဒါကတော့စံပြီးမိုင်ရဲ့ D10 Dash Cam Lite ကင်မရာပါโอเคဒါဆိုရင်ကျွန်တော်အထဲမှာဘာတွေပါလဲဆိုတာကိုဖွင့်ကြည့်လိုက်ရအောင်အထဲမှာဆိုရင် film များတစ်ပြားပါမယ် user manual book ပါမယ်ဒါကတော့စံပြီးမိုင် Dash Cam Lite ကင်မရာပါ Dash Cam ကိုတက်ဆင်ဖို့အောက်ခံပြားလေးရယ်ကျိုးတွေညှုပ်ဖို့ကော်ပြားလေးရယ်ဒါကတော့ Dash Cam နဲ့ကားချာဂျာကိုချိတ်ဆက်ဖို့ကျိုးပေါ့နော်ကားချာဂျာတစ်ခုပါမယ်ဘူးထဲမှာဒါတွေအကုန်ပါတာတွေ့ရပါတယ်ဒါကတော့ Dash Cam မှာသူ့မှာကျတော့နှစ်လက်ပမျက်နှာပြင်ပါရှိပြီးတော့ဒါကတော့ speaker အပေါက်နဲ့လုံးဆောင်ချက်တွေအတွက် fashion pattern တွေပေါ့နော်ဒီဘက်ဘေးမှာဆိုရင် memory card ထည့်ဖို့အပေါက်နဲ့ကားချာချာချိတ်ဆက်ဖို့အပေါက်အပြင်မှာအလဲကအပေါက်ကတော့ GPS module နဲ့ချိတ်ဆက်ဖို့ပါဒီဘက်မှာတော့အချက်ပြမီလီတွေပါပြီးတော့အတန်တွေဖမ်းယူနိုင်ဖို့မိုက်ပေါက်လည်းပါသေးတယ်ကဲပစ္စည်းလည်းတွေ့ပြီးပြီဆိုတော့ဘယ်လိုတက်ဆင်ရမလဲဆိုတော့ကျွန်တော်နဲ့တူတူတက်ဆင်ကြည့်လိုက်ရအောင်ဒါကတော့ hardware kit လို့ခေါ်ပါတယ်။သူကတော့24နာရီစောင့်ကြည့်ရေးအတွက်နဲ့တိုင်းလန့်မုတ်အတွက်အလုပ်လုပ်ပေးဖို့ချိတ်ဆက်ပေးတဲ့အရာပေါ့။တိုင်းလန့်မုတ်ကမိနစ်30ပြည့်တိုင်းဗီဒီယို10မိနစ်စာခြုံပေးတာမို့လို့ memory တိုလာမှုလည်းအများကြီးမယူစီတဲ့အပြင်ကိုကားရထားတဲ့အချိန်မှာလည်းတကူကူကကားပေါ်ပြုတ်ကျတာတို့ကားကိုတိုက်သွားတာတို့ဆိုရင်အရေးပေါ်နေနဲ့မှတ်တမ်းတင်ထားမှာဖြစ်ပြီးတော့စံပြီးမိုင် app ကနေပြီးတော့လည်းပြန်လည်ကြည့်ရှုနိုင်မှာဖြစ်ပါတယ်။ဒါဆိုကျွန်တော်တို့ hardware kit ကိုဘယ်လိုတက်ဆင်ရမလဲဆိုတာအတူတူကြည့်လိုက်ရအောင်စံပြီးမိုင်ရဲ့ hardware kit ကသူကတက်ဆင်ရတာနည်းနည်းလေးရှုပ်ထွေးတာမို့လို့အမှန်တကယ်ပေါ့နော်ဒီနားလေတက်ကျွမ်းတဲ့သူတွေနဲ့တက်ဆင်ဖို့အကြံပြုပြရစီစံပြီးမိုင် Dash Cam ရဲ့သတ်မှတ်ချက်ကတော့ကိုအသုံးပြုမဲ့ SD card ကအနည်းဆုံးကလပ်တန်းအဆင့်ရှိတယ်ပေါ့နော်ဒီ 60GB ကနေပြီးတော့ 128GB လောက်အထိကိုအသုံးပြုနိုင်ပါတယ် 128GB သုံးပြီးတော့တိုးလာမှုတွေပိုကောင်းပါတယ်တိုင်းလိုက်မဟုတ်ပါလို့ 128GB လောက်ကတော့တော်တော်လေးကိုလုံလောက်ပါတယ် SD card ထည့်လိုက်တာနဲ့အရင်ဆုံး format ချရပါမယ် format ချပြီးတော့သုံးလို့ရပါပြီဒါအပြင်မှာစံပြီးမိုင် Dash Cam တွေကိုစံပြီးမိုင် app နဲ့ချိန်ထားပြီးတော့စံပြီးမိုင် app ကနေပြီးတော့ပဲပုံရိပ်တွေဗီဒီယိုတွေပြန်ကြည့်တာဒေါင်းလောက်ဆွဲတာတွေကိုပြုလုပ်နိုင်ပြီးတော့ကင်မရာရဲ့ setting တွေကိုလည်းလုံဆောင်နိုင်ပါတယ်အရင်ဆုံးစံပြီးမိုင် app ကိုဖုန်းမှာ download ဆွဲထားပြီးတော့ဖုန်းရဲ့ Wi-Fi မှာ Dash Cam နာမည်နဲ့ Wi-Fi အရင်ချိန်ပေးရပါမယ်။ password ကတော့ Dash Cam နာမည်နဲ့ Wi-Fi setting မှာပေါ်နေပါလိမ့်မယ်။ပြီးရင်တော့စံပြီးမိုင် app ထဲကိုဝင်ချိန်ချင်တဲ့ Dash Cam model ကိုရှာပြီးတော့ချိန်လိုက်ရပါပြီ။ချိတ်ဆက်မှုအားလုံးပြီးပြီဆိုတော့ကင်မရာနေထားဘယ်လိုရှိလဲဆိုတာစမ်းကြည့်ကြတာပေါ့ကင်မရာကတော့1920 1080 pixel ရုပ်ထွက်ရှိပြီးတော့140 degree မြင်ကွင်းကျင်နဲ့ဖမ်းယူပေးပါတယ်ဖမ်းယူထားတဲ့ပုံရိပ်တွေကိုတော့နှစ်လက်မအရွယ်ပေါ့နော် LCD မျက်နှာပြင်မှာပဲကြည့်ရှုနိုင်တယ်လို့စံပြီးမှ app ကနေပြီးတော့လည်းကြည့်ရှုနိုင်ပါတယ်Aperture f2.0 နဲ့ Wide Dynamic Range နည်းပညာပါဝင်ပြီးတော့ exposure balance ကိုအလိုလျောက်ချိန်ညီပေးတဲ့အတွက်ကြောင့်မလို့ပေါ့နော်ဒီအလင်းနေတဲ့ညဘက်တွေနဲ့ရာသီဥတုဆိုးရတဲ့အခြေအနေမှာဆိုရင်ကြည်လင်ပြတ်သားတဲ့ပုံရိပ်တွေကိုဖန်ယူပေးနိုင်ပါတယ်စ
Samly my Dash Cam Lite တို့သဘောကျတာတော့သူကဒီတခြားကားကင်မရာတွေမှာမပါတယ်ပေါ့နော်ဒီ function တွေတော်တော်များများပါလာတာရယ်ပြီးတော့သူကကြတော့ဒီချိတ်ဆက်ရတာလွယ်ကူတာအသုံးပြတာလွယ်ကူတာပေါ့နော်ပြီးတော့သူ့ကိုကြတော့ဒီ app ကနေပြီးတော့လည်းထိန်းချုပ်နိုင်တာပေါ့ပြီးတော့24နာရီစောင့်ကြည့်ရေးစတဲ့အချက်တွေပါဝင်လာတာပဲသဘောမကျတဲ့အချက်ကတော့သူ့မှာပြီးရင် GPS မပါလာတာနဲ့ပေါ့နော်ဒီ rear cam အတွက်ချိတ်ဆက်ဖို့အပေါက်မပါလာတာပါ GPS အတွက်ကတော့ GPS module ကိုတက်ဝယ်ပြီးတော့ချိတ်ဆက်ရပါမယ်ဒီနေ့မှာတော့ကျွန်တော်ကနေပြီးတော့အရေးသေးကောင်းမွန်ပြီးတော့အာမခံချက်အပြည့်အဝပါဝင်တဲ့ Samly my ကားကင်မရာ Dash Cam Lite ကို review လေးလုပ်ပေးခဲ့တာဖြစ်ပါတယ်ဝယ်ယူခြင်းနဲ့ဆိုရင်တော့ဈေးနှုန်းနဲ့တိုက်ရိုက်ဝယ်ယူနိုင်တဲ့ link ကို description မှာဖော်ပြပေးထားပါတယ် Samly my ကားကင်မရာနဲ့ပတ်သက်ပြီးတော့ဈေးနှုန်းစုံစမ်းချင်တာပဲဖြစ်ဖြစ်ဝယ်ယူချင်တာပဲဖြစ်ဖြစ်ပေါ့နော် Samly my မြန်မာ Facebook page ဒါမှမဟုတ် description မှာဖော်ပြထားတဲ့ link ကနေတစ်ဆင့်လဲတိုက်ရိုက်စုံစမ်းမေးမြန်းနိုင်ပါတယ် my ကချက်ပရိသတ်ကြီးရောဒီ Dash Cam လေးကိုဘယ်လိုမြင်လဲဆိုတာဆွေးနွေးပေးသွားကြပါအောင်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်